မင်္ဂလာပါကျွန်တော်ဒီနေ့ခေတ်ကွာပေါ်မှာခေတ်စားနေတယ်ဂိမ်းနေတယ်ကလူငယ်တွေစိတ်ဝင်စားကြတဲ့ဂိမ်းလေးပေါ့ PUBG ဂိမ်းလေး PUBG မိုဘိုင်းဆိုတဲ့ဂိမ်းလေးကွန်ပျူတာမှာထည့်သွင်းနေတဲ့ကျွန်တော်ဒီက sharing လုပ်ပေးကြပါမယ်ဗျကျွန်တော်မှာဒီ file လေးရှိတယ်ဗျဒါလေးကိုကျွန်တော်က line ပေါ်ကနေ down တာပေါ့နော်အဲ့ကျတော့ကျွန်တော်ကဒီ file ကိုတောင်းပုံတောင်းလေးကြီးရဆပြောပြပေးခြင်းနဲ့ဗျသူတောင်းမဲ့ဆိုရင်ကျွန်တော် line internet ချိန်ထားရမယ်ချိန်ပြီးတော့ကျွန်တော်တို့ browser နေဝင်ရမယ်ပေါ့နော် browser ဖွင့်လိုက်မယ်ဒီမှာ set box ကနေပြီးတော့ကျွန်တော်ကဒါ chrome browser ပေါ့ set box ကနေရှင်းလိုက် PUBG mobile လို့ရလိုက်အဲ PUBG mobile game လို့ပေါ့နော်ဒီနံပါတ်လေးဟုတ်ပြီအဲ့နံပါတ်လေးဝင်လာအဲ့ဒါခေါက်လိုက်ဒီမှာတက်လာတယ်ဗျ။မှကျွန်တော်တို့အပေါ်ဆုံးဟာလေးချက်နေလိုက်။ဟောဒီမှာဒီဟာလေးဗျကျွန်တော်ဒေါင်းလုဒ်ပေးလိုက်မှာ။ဒေါင်းလုဒ်နှိပ်လိုက်မှာ။ဟောဒီမှာသူတက်လာပြီဗျ။ဒါဒေါင်းလုဒ်မန်နေဂျာတက်လာတာပေါ့နော်။ဒေါင်းလုဒ်မန်နေဂျာမိတ်ဆွေရဲ့ဆက်မှာသူမထားရသေးဘူးဆိုရင်တော့ဒီလိုမတက်ဖက်နဲ့ browser ပဲ auto ဒေါင်းပါဗျ။ကျွန်တော်တို့ဒေါင်းလုဒ်မန်နေဂျာချိန်တာလို့ဒီလိုပေါက်လေးတက်လာပြီးတော့ start နှိပ်လိုက်လို့ရှင်သူဆွဲသွားပြီဗျ။ဆွဲသွားပြီဆွဲသွားပြီဆိုတော့ကျွန်တော်သူ့ကိုဘယ်ကနေပြန်ရှာမလဲဆိုတော့ဒီမှာတစ်ပစီတဲ့ကိုဝင်လိုက်ဒေါင်းလုဒ်ထဲကိုဝင်လိုက်ပရိုဂရမ်ထဲကိုဝင်လိုက်ပါဗျ။အော်ဒီမှာဒီကောင်လေးပါပဲဗျ။နော် GLB installer နေရာနဲ့တန်းနဲ့အတူတူပါပဲဗျ။ဒါကိုကျွန်တော် desktop ပေါ်ဆွဲတင်ထားတာပါ။ Okay ဒီလိုနည်းနဲ့မိတ်ဆွေတို့ဒီ file လေးကိုဒေါင်းလုဒ်ဆွဲယူထားလို့ရတယ်ပေါ့နော်ဒီကောင်နဲ့ကျွန်တော်တို့ install တင်ရမှာပါမစ်ချစ်တို့ download ဆွဲတဲ့ခက်ခဲရှိတဲ့ဆိုရင်လည်းကျွန်တော် description မှာတော့ link ပေးထားပါမယ်အဲ့ဒီကနေ download ဆွဲလိုက်ပေါ့ဟုတ်ပြီတော့ဒီကောင်လေးကိုနှစ်ချက်နေရမှာပေါ့နော်ဒါမှသွေးမယ်ဆိုရင်နှစ်ချက်နေရမယ်ဒီကိုနှစ်ချက်နေလိုက်ပါပေါ့နော်နှစ်ချက်နေလိုက်ရင်သူကဒီလိုပေါ်လာပေါ်လာရင်ကျွန်တော်ကဒီမှာ install ဒါလေးသူ download ချအားလေးစောင့်ပြရThank you.
ပေါ်လာရင်တော့ step ပေါ့နော်ဒါဆိုရင်ဒီမှာ shop ကလေးရောက်နေတယ်ကျွန်တော်ဖွင့်ကြည့်လိုက်ဟမ်ကြာခိုင်းတော့လေးတက်
ေးရမြန်တာတော့ line ပေါ်ပါမယ်မူဒီမှာပဲဗျအဲ့ဒါလေးကိုကျွန်တော်တို့ကစောင့်ပြန်မှာThank you.
โอเคလုပ်တဲ့ဆွဲတဲ့နေရာတော့ရောက်လာပြီဒါပြီးရင်တော့ဂိမ်းပွင့်တော့ပါလောပေါ်လိုက်ပြကျွန်တော်စိတ်လိုက်မနော်920နဲ့ဆော့မလား1080နဲ့ဆော့မလား920လောက်ပဲကျွန်တော်စိတ်ပြလိုက်ကိုကြက်ရံစိတ်ပြလို့ရပါတယ်โอเคခင်ဗျားတော့စတဒီတော့ပြနေပြခဏတော့စောင့်ကြည့်ရမယ်update finish တော့ပြလိုက်တယ်နော် okay ပြလိုက်မယ် start the game new content နော် so start the game ကိုပြန်စမယ် okay လုပ်ပြလိုက see a set up ไปได้ set all ไปแต่ละไปได้တော့log in โอเคเคยป่วนเนาะไลน์เนี่ยเราเปเปอร์เนี่ยเช็คชินล่ะ Twitter ล่ะเนี่ยโฟนโฟนแท้มล่ะอีเมลแท้มล่ะเออเมย์ยูสเซอร์อกรีเมนต์อ่ะสิไอ้กองย่อแต่ละคันเนี่ยเช็คไปเลยป่ะนี่โอ้ไม่ได้แล้วเดี๋ยวแอดเนี่ยเนี่ยเป็นคนละซ่าไล่ก็จะจิได้คัสโตไลน์
progress maybe not တပိုက် ပြောင်းရင် okay ဆောထားတာ ပျောက်သွားမယ် တဲ့ ပြောတယ် နော် gas mode အတွက် ဆောထားတဲ့ gain ရဲ့ ပျောက်သွားမယ် ပြောတယ် okay ပဲ နေ ပြလိုက် I need a weapon. You can move freely on Spawn Island while you wait to board the plane. Lady Nere, Cosin Diamond, huh? Wait, that's why not generally a game changer, no man saying, oh, me and I be so naive, yeah.